Não, do Google, eu não vou mais. Queres ver? Friendly. UV. Não, mas agora tem que ter UV. Ok. Bem, eu não vou mais. Feature. Ué. Vai, tu liga. Bem, eu não vou mais. ဒီကောင်တွေကို fillet ချိုးခြင်း fillet ချိုးခြင်းလဲဆိုရင်ကျွန်တော်ဘာလို့တော့ feature ထဲမှာကျွန်တော် fillet เนาะကျွန်တော်တို့လိုချင်တဲ့ကောင်တွေကိုဘာလို့တော့ fillet ချိုးခြင်းတဲ့ကောင်တွေကိုဘာလို့လုပ်ပြီးလဲဆိုတော့ရွေးပြီးလိုက်တယ်เนาะ okay okay ဒါတော့ပဲကျွန်တော်ရွေးမယ်ဆိုပါတော့ထားပါတော့ဒီကောင်လေးဟိုအမြင်တိုင်းပဲဘယ်လောက်နဲ့ချိုးမှာဆိုတော့ .01 okay ဒီကောင်ဘာလို့လဲဆိုတော့တခါလဲကျွန်တော်တို့ဘာလို့တော့ fillet ချိုးပြီးပါတယ်နားလေတော့သို့တော်ဒါကကျွန်တော်တို့ feature မှာ feature မှာကျွန်တော်တို့ဘာလဲဆိုတော့ fillet ချိုးတာကျွန်တော်ကနောက်တစ်ခါကျအဲ့လိုမလုပ်ချင်းကျွန်တော်ကကျွန်တော် 2D sketch မှာနေမယ်တခါလဲကျွန်တော် fillet ချိုးရဲ့အားလေးရှိတယ်လိုချင်းတယ်အဲ့ကြလို့ရှိရင်ဟိုကျူတူတွေထဲမှာလည်းပါပါတယ်နော် fillet ချိုးမယ် top plane sketch okay အဲ့မှာကျွန်တော်ဘာကြည့်လဲဆိုတော့ဒီမှာ sketch fillet ဆိုတာရှိမယ် okay sketch fillet ကိုကျွန်တော်ယူလိုက်ရင်ဒီကောင်ဘာလုပ်ချင်လဲဆိုတော့ကို fillet ချိုးချင်တဲ့ကောင်လေးတွေ fillet fillet ဒီကောင်ဘာ preview ပါပြပေးရနော်ဒီကောင်ကိုကျွန်တော်ဘာလို့ဆိုတော့ဘယ်လောက်တော့ .04 ကတော့လည်းများပါတယ်ချင်းဒါဆိုရင်များတော့ conflict ဖြစ်နေမယ်တဲ့ဆက်ပြီးများလာလို့ဟုတ်တယ်လေဆက်ပြီးပြောလာရင်စောင်းလေဘးာပမဲ့ှပြောစောင်းဝိုင်းလို့ဖြစ်သွားမှာ rectangle မှမဟုတ်တော့တာနောက်အဲ့တော့ဒီကောင်ရဲ့ဒါလေးကိုကျွန်တော်ဘာလို့ဆိုဒီကနေပြီးတော့ကစားလို့ရတယ်နောက် dimension each fillet ဒီတိုင်းတက်မယ်ဆိုရင်ကျွန်တော်ပါဆို dimension ကိုသူကတက်ပေးတယ် .0 radius က0.01 dimension each fillet ဒါယူလိုက်လို့ရှင် dimension ကရှိသည်မှာ fillet ဒီတိုင်းမှာသူပါလို့ဆိုတော့တက်ပေးလိမ့်မယ်အဲ့တော့ကျွန်တော်မှကျွန်တော်တို့ကပါလို့ဆိုတော့ feature ထဲမှာတခါပြန်ပြီးဒီကောင်ကိုတက်လိုက်တဲ့ခါကျတော့နောက်တဲ့တခါကျွန်တော်က issue တင် issue တင်ပြီးတော့ fillet လုပ်တယ်ဆိုတဲ့အဆင့်နေမလုပ်တော့ဘူးပေါ့ဒါပထမစတယ်ကျွန်တော်က 2D sketch မှာတည်းဟာ fillet ချိုးထားပြီးသားနောက်ဒီကောင်ကိုအဲ့ဒီ sketch နဲ့ပြန်ဝင်မယ်ပြန်ဝင်ပြီးတော့ကျွန်တော်တို့ဒီ fillet ကိုကျွန်တော်ဘာလို့ပြန် change လို့ရ0.01မဟုတ်တော့ဘူးအခုနည်းနည်းစိတ်ပြောင်းသွားရင် 0.03 ဆိုပါတော့ okay ဒီကောင်0.03လောက်တာနဲ့ကျန်တဲ့အားတွေအကုန်လုံးဘာပြန်ဆိုတော့အကုန်လုံးလိုက်ပြီးချိန်မိတယ်ဒီကောင်တွေပါ relation တွေကဘာလို့ဆိုအတူတူပဲအဲ့တော့ကျွန်တော်တို့ကဒီကောင်လေးကနေပြန်ထွက်လိုက်တဲ့ခါကျရင်ခုနကကျွန်တော်တို့ရဲ့ဒီခုနဆွဲလိုက်တဲ့ကောင်မှလည်းကျွန်တော်ဗာပြန်ပြလုပ်ပြီးတော့ feature မှာပါဒီကောင်ဗာဒီကောင်ရဲ့ fillet radius ကိုဗာပြန်လုပ်ပြီးတော့ change ပြန်ပြီးတော့0.03ပြန်ပြီးတော့ change ပြည်ကျန်တဲ့ကောင်တွေအကုန်လုံးเนาะဒီကောင်တွေအကုန်လုံးကိုဗာဆို fillet ကိုဒီကောင်ပြန်ပြီးတော့ change ပြည်နောက်ကျွန်တော်တို့နောက်တစ်တက်ပါ။အားကြရင်ကျွန်တော်တို့ကဘယ်လိုလဲဆိုတော့ line တွေက and change တို့လေးယူမှာ။ Okay ။အားကြရင်ကျွန်တော်တို့ဘာလို့ဆိုတော့ဒီလိုအခြေအနေဒီမှာ fillet ချိုးရတဲ့ဟာတွေရှိတတ်တယ်။အော် fillet ကိုကျွန်တော်ဘယ်လိုသုံးမလဲဆိုတော့ okay fillet sketch fillet ယူရဲ့ကျွန်တော်တို့ဘာလို့ဆိုတော့ဒီကောင်နဲ့ဒီကောင်နဲ့ယူမယ်။ဒီ line နဲ့ဒီ line ယူရင် fillet ယူရင်အပေါ်ကောင်တွေကဘာလို့ဆိုတော့မလိုတော့ဘူးလို့အဲ့တော့ဒီကောင် okay 0.01 enter ဟိုမှာလိုပဲပေါ့ဒီလိုပဲဟုတ်တယ်2D line အော် 2D line ပဲကျွန်တော်တို့ကတခါကျွန်တော်ပုံမှန်အတိုင်းဆိုပြီးပါတော့မလဲ line ဆိုရင်ပဲပြီးလို့ရှိရင် tangent r ယူမယ်ပြီးရင် line တခါဆိုရင်ဟောကျွန်တော်အဲ့လောက်ကြီးဒီဒါ design kit ဒါကတော့မှ hybrid kit ဖြစ်နေအကောင်တော့ကဒုံးမြန် kit မှာအဲ့လောက်ကြီးအချိန်မပေးနိုင်ကျွန်တော်အဲ့ဆိုရင်ခုနလိုမျိုးတခါဆိုရင်ပဲပြီးရင်အဲတခါပြန်လာမယ်ပြီးရင် line တခါဆိုရင်ပဲနော်ဒီလိုလောက်တာလည်းဒါရတာပေါ့နော်ပြဿနာမရှိသို့တော့ကျွန်တော်ကလိုချင်တဲ့ပုံစံတကယ်ဆွဲချလိုက်တယ် double click ပြီးရင်ပြောင်းပါလို့ဆိုတော့ double click ပြီးရင်ဘာပြန်လို့လဲဆိုတော့ sketch fillet ယူတယ်ဥပမာဆိုရင်ဒီကောင်နဲ့ကိုယူမယ်ဘယ်လောက်ယူမှာလဲ radius ကဒီခါလဲမှာကိုက radius ကိုအတိုင်းပြီးသားနော်သူ့ရဲ့ radius ကဘယ်လောက်လဲဒီခါလဲကျွန်တော်ဆွဲလိုက်တာလည်းဘာဖြစ်လဲဆိုတော့သူ့ရဲ့ radius ကိုဒီခါလဲနော်ဒီခါလဲအောက်ကမလိုအပ်တဲ့ဟာတွေကသူဖြုတ်ချပလိုက်ပြီအဲ့ sketch fillet အသုံးတဲ့ဟာလေးပေါ့ဒ
ဒီ concept လေးကိုတော့အခြေခံအပြင်တော့နားလည်တာ။နောက် sketch မှာကျွန်တော်တို့ AutoCAD မှာလည်းဒါအသုံးများတဲ့ command ပေါ့ trim tr เนาะ trim စပယ်ချေသုံးပါเนาะကျွန်တော်ဒီမှာလဲ solid work မှာလဲအဓိကအသုံးများ trim နောက် convert ရဲ့ပြီးနာမှာကျွန်တော် trim ဒီကောင်ကအသုံးများလို့ဒီကောင်ကိုမပါလို့လာတယ်ဆိုတော့ဒီလားနည်းနည်းခက်ကြီးကြီးနဲ့ပုံစံလေးနဲ့ပေါင်းလို့လာเนาะ entities အဲ့တော့ power trim ရှိတယ် power trim ဆိုတော့ကျွန်တော်မပါလို့လာလဲ power trim နေကကျွန်တော်ဒီလောက်ကြည့်ကြည့်အောင်เนาะအဲ့ကျွန်တော် line တစ်ခုလောက်ထပ်ဆွဲ power trim ပါလို့လဲကြည့်အောင်ကျွန်တော်ဒီကောင်ဆက်လက်မှတ်တယ်ပြီးရင်ဒီကောင်းကိုဆက်လက်မှတ်တယ် power trim ကဘာလို့ဖြစ်လဲဆိုတော့ trim လို့သာပြောတာ तू ဘာလို့ပါဆိုတော့ extend လို့ तू လုပ်ပါတယ်ခုနကတော့ကျွန်တော်တို့ back နဲ့ပြန်သွားမယ်နော်လောက်မှရှိတယ်အဲ power trim trim ဆိုတာလူတော်များအလုပ်မှတ်တာပဲဘာလို့ဖြတ်တယ်လို့ပဲမှတ်တာ trim ဆိုရင်ဖြတ်တယ်ပဲဒီကောင်းကဖြတ်တဲ့အလုပ်တွေမဟုတ်ဘူးဒီကောင်းဘာလို့ဆိုတော့ခုနကအလိုတော့ extend လောက်ပါဒီကောင်လောက်ပြီးတယ်။နော် power trim ကကျွန်တော်လိုရင်းနေရာကြရင်ဒီကောင်ကိုတခါကျွန်တော်တို့တခါနော် quality ကိုဒီကောင်ပြန်ပြီးတော့ထွက်သွားဒီကောင်။နောက် power trim ဒီကောင်ဘာလို့ပြော extend လောက်ပြီးပါလား။နောက် power trim ရဲ့အဓိကနောက်ထပ်ချက်ကဘာလို့ဆိုတော့တော်တော်များများအေးပါလေ။နောက်တဲ့ line တစ် line တော့တက်ဆွဲကြည့် Okay ကျွန်တော် power trim ကိုပြန်ပြီးတော့ခေါ်လိုက်မယ် power trim ဒီကောင်းအောင်ဘာလို့ဆိုဒီကောင်းမှာ left click လေးကျွန်တော် click လေးဆွဲပြီးဖိချနိုင်ကျွန်တော်ဘာဆိုဥမာအခုမပေါ်ဦးပြင်နေတွေ့လားနည်းနည်းဟွာပြင်နေလို့လမ်းမြင်းချောင်းရာလေးတွေ့လားကျွန်တော်လိုက်တယ်မြင်းချောင်းရာလေးရှိတယ်အခုမြင်းချောင်းရာလေး left click နဲ့ဆွဲရင်ကျွန်တော်တို့ဘာဆိုကောက်ချောင်းလေးတွေ့လားဟုတ်ကောက်ချောင်းလေးကျွန်တော်သူ့ရဲ့ကောက်ကြောင်းမှာရှိတဲ့ကောင်လေးဒီကောင်ဘာလို့ပြောလဲဆိုတော့ဖြတ်ပြီးတယ်အခုသူ့ရဲ့လမ်းကြောင်းမှာရှိတဲ့ကောင်လေးအခုကျွန်တော်ဖြတ်နေရနှစ်ကောင်ပြတ်သွားတယ်တခုကောက်ကြောင်းကျွန်တော်ဆက်သွားအောင်အောင်တော့ရှိတဲ့ကောင်လေးဒီကောင်ဘာလို့ဆိုတော့ power trim ရဲ့ဒီကောင်ရဲ့အားသာချက်ကသူ့ရဲ့လမ်းကြောင်းမှာရှိတဲ့ကောင်လေးသူကဘာလို့ဆိုတော့ cut off အကုန်လုံးလုပ်ပြီးမှာခုနကလို action အလုပ်ကိုလည်းသူလုပ်တယ်နောက်ပြီးလို့ရှိရင်မလိုရတဲ့ဟာတွေသူ့လမ်းမှာရှိတဲ့ကောင်လေးကျွန်တော်ကအခုဒီမှာ left click လေးဖိပြီးဒီမှာဆွဲနေတာနော်နည်းနည်းလေးအကြောင်းကဘယ်လိုဖြစ်နေလဲမသိဘူးဒီကောင်မိမ့်မိန်လေးဖြစ်နေအဲ့ဒီဟာလေးဆွဲလိုက်လို့ရှင်ကျွန်တော်ဘာပြောတော့ power trim ကကျွန်တော်ဖြတ်ပေးမယ်နော် now now trim တကူက corner corner ကကျွန်တော်ဘာလို့တော့ခုနကလိုမျိုးဒီကောင်နဲ့ဒီကောင်နဲ့ဘာလို့တော့ corner ဖြစ်အောင်ဒီကောင်ဆက်ပေးတယ်ဒီကောင်နဲ့ဒီကောင်နဲ့ corner ဖြစ်အောင်ဒီကောင်ဆက်ပေးတယ်နော်ဒီကောင်ကသူတော်တော်များများတည်တာ truck owner ဆိုရင်ဒီကောင်ဖြတ်တယ်ပဲထင်တာဒီကောင်နဲ့ဒီကောင်နဲ့ဒါရွေးရင်တော့ဘာမှအသေးပဲမရှိဘူးဒီကောင်နဲ့ဘာမှအသေးပဲမရှိဘူးတော့ဒီကောင်နဲ့အဲဒီကောင်နဲ့ဆိုပါတော့လိုတဲ့ကောင်လေးဒီကောင်ဘာလို့တော့ဟိုဘက်ကကောင်ဖြတ်ချပြီးတယ်နော် now trim away in inside outside ဒါတော့လွယ်ပါတယ် trim away inside inside ဆိုရင် inside ကလေးဒီကောင်ဖြတ်ပါအောင်ဒီကောင်ဘယ်မှာလဲဆိုတော့ဒီကောင်ရဲ့ boundary ကဒီကောင်ရှိတယ်frame way เนาะဒီကောင် trim away inside ဒီကောင်ယူရဲဒီကောင်ယူရဲဒီကောင်မဲဟွာလောက်မပြီးเนาะဒီကောင်ရဲ့ဟွာထဲမှာကသူပြရတာက line နေ okay
ဒီကောင်ဆိုရင်ဘယ်ဟာ inside အောင်ဘယ်ဟာ outside ဝင်ဒီကောင်မသိဘူးဖြစ်အောင်ဒီကောင်ကခုနဖြတ်လိုက်လို့ဒီကောင်ကိုဒီ inside outside ကိုတော့ကျွန်တော်တိတ်မသုံးဘူးအဓိကအသုံးများ power trim သုံးတယ်နောက်ပြီးရှင် trim to closest သုံးတယ်ဒီကောင်ကဟုတ်ဒီကောင်လေးဒီမွေintersect each boundary exactly ဒီကောင်လေးချက်တက်ကြည့်မယ်ဒီမွေ outside နော်ခုနကဒီကောင်ဖြတ်တော့ဖြတ်တယ် trim away outside ဒီကောင်ဒီကောင်ယူလိုက်တယ်ဝင်ဒီ trim away outside ရောလို့ဘယ်လိုမဖြတ်ဘူးပြန်တော့ကဲဒီကောင်ကိုထောင်ရှိမယ်ထောင်ရှိမယ်ဒီကောင်ရှိမယ်ဒီကောင်3ကောင်လောက်ယူတော့မှရှိသည်မကောင်နေအကုန်လုံး outside က outside မှာရှိနေတဲ့ကောင်ဒီကောင်ဘာပဲလို့ဆိုတော့တင်တင်ဖြတ်တော့ပြည်ဒါပေမဲ့အဲ့ကောင်ကြီးကိုကျွန်တော်လုံးဝမကြိုက်ဘူးရဒီကောင်နေမလိုဘဲနဲ့ရှောက်ထည့်တာဒီဟာကြီးတွေကကျွန်တော်ခုနက power trim ရှိရင်တော်တော်လေးအဆင်ပြေတယ် power trim နေတယ်နောက်ပြီးရှင် trim to closest ဒါကတော့ရှင်းတယ်ကျွန်တော်ဒီမှာလို့ဆိုတော့အနည်းဆုံးကောင်ကျွန်တော်ဆိုကြပါစို့ဆိုပြီးဒါတော့ကျွန်တော်ဟိုမှာလို့ပဲပါလဲတော့ဟိုအော်တိုကတ်မှာလို့ပဲဒီကောင်ပါလို့ဆိုဒီကောင်ယူတယ်ပါလို့ပြည်ဆိုမလိုရဲကောင်ဒီကောင်ပါလို့ဆိုဖြတ်ပြေးတယ်ဒီကောင်လေနောက်ဒီကောင်ဘယ်ကောင်လို့ကျင်လဲဒီကောင်ဖြတ်ချင်တာလားအနည်းဆုံးကောင်လေးဒီကောင်ကဒီကောင်ဖြတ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 ်ပြေးတယ်အဲ့ဒီဒီကောင် power trim ငယ်ကျွန်တော်တို့ trim to closest ကိုခေါင်းခေါင်းနိုင်ဆိုရင်ဒီကောင်ရ sketch ကအဓိကအဲ့ကောင်လေနောက်နောက်ပြီးရှင် corner တွေ join လုပ်ချင်တယ် corner လေးတခါကြရင်တုံးနေတယ်သုံးရတာအခြေအနေကြီးရှိတာပေါ့နော်ကျွန်တော်ကြွေးလုံရဆိုရင်တော့ဒီဒီမှာဆိုရင်ကျွန်တော် power trim ရှိမယ် trim to closer trim away inside outside ဒီကောင်ကိုသိမ့်မသုံးနဲ့မကောင်းနောက် corner ရှိမယ်ကျွန်တော်ဒီကောင်လေးကိုဒီချက်တော့ try ကြည့်လိုက်မယ်မီးလေးပြန်လာပြီတော့